ဟိုးရေနုံနေရမြမမင်းကလေးတွေကအလှပတော့တနခါကိုဆွဲမင်းစွာအသုံးပြုလာကြပါတယ်။အခုတော့တနခါချိုက်တဲ့သဲတို့လိုမင်းကလေးတွေအတွက်ဘယ်လားထုတ်လိုက်တဲ့ကူရှင်လေးရှိနေပြီဆိုတော့ကူရှင်လေးကိုပုတ်ပုတ်ပြီးလိမ့်လိုက်ရင်မောင်နဲ့တွေ့ဖို့အတွက်အဆင်သင့်ဖြစ်ပြီပေါ့။အခုကတော့မခိုင်လူလေကြီးများယွာပေါ့နော်ရုပ်ရှင်ကဟိုဟာဒါရိုက်တာကိုပေါ့နဲ့ရိုက်နေပါတယ်။ဟိုဒီကမှပါတယ်ပြတူးလည်းပါပါတယ်။ဆိုတဲ့အခါကျတော့မခိုင်တို့တွေရှားမင်းသားတွေလည်းပါတယ်ပေါ့နော်ကိုခန့်စီသူတို့ဒီချောပေါ်လို့လည်းပါပါတယ်ဆိုတော့အဲ့ရနေပြီးတော့ခဏပြန်လာတာပေါ့အခုဒီဟာပြီးတာနဲ့ပျော်ဝယ်ပြန်သွားပြီးတော့ပြန်ရိုက်ရမှာသူငယ်သေးရလေသူစာရီကျက်အောင်မယ်စောင်းမွေးလေးပါလေးအောင်ဖြေအောင်မယ်ပညာရေးလေးတော့အဓိကလုပ်ရပါမယ်ကျန်တာကတော့သူဆယ်တန်းလေးပါလေးအောင်ပြီးတော့ဆယ်တန်းအောင်ပြီးရင်ဆိုတော့တော့မှ University တွေ College တွေထပ်တက်အောင်မှာဆိုတော့လေအဲ့ဒါပြီးမှပဲဟိုဟာစဉ်းစားလို့ရမှာပါအခုကတော့သူအပျော်လောက်ပဲလုပ်ပါတယ်ရှင်ဟုတ်